မင်္ဂလာပါရှင်တူတုံချန်နယ်လေးရအနေပြက်လဲကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့မဲဖမာတယောက်ဖြစ်တဲ့နော်လီစာပင်စင်အကြောင်းများဝေဖေးတော့မှာဖြစ်ပါရယ်ရှင်နော်လီစာပင်စင်ဟာခရင်လူမျိုးအလာမဲတယုဆာအဆူတော်နဲ့တိုင်းရင်းသားရေးရာလှူရှားသူဖြစ်ပါရယ်သူမကို1940ခုမတ်လ10ရက်မှရန်ကုန်ရှိမြိုင်နေစောပင်စင်နဲ့နော်ချစ်ခင်တို့မှတွေ့ခဲ့ပါရယ်စောပင်စင်ဟာရခင်က အိန္ဒိယတောင်ပိုင်းခိုဒာမီတာစုမှာဖြစ်ပြီးမော့ဆက်ဘန်စီယွန်ကိုဒာလို့လည်းတွင်ပါရတယ်။ဂျူပါတာဝင်းဖြစ်ပါရတယ်။1936မှာလက်ထပ်ပြီးတဲ့နောက်နှစ်ချင်းခံကခရစ်ယာန်ဖြစ်လာခဲ့ပါဗာတယ်။နော်လီဇာမှာမှောင်နှမ3ယောက်ရှိပါတယ်။သူမဟာအကြီးဆုံးဖြစ်ပါတယ်။ဒုတိယကဘာစီအတွင်းဂျပန်မျိုးဝင်တဲ့အခါအကြီးများရှိတဲ့ကာလာကတားသို့ရောင်းခဲ့ပါဗာတယ်။ 1963ခုမှာရန်ကုန်တက္ကသိုလ်မှအင်္ဂလိပ်စာနယ်ပွဲရခဲ့ပါတယ်။အမေရိကန်နိုင်ငံ Boston Sheet Taft တက္ကသိုလ်တို့ကပညာဆုလက်တင်ခဲ့ပါတယ်။အဲဒီကမှပြန်လာတော့ရန်ကုန်တက္ကသိုလ်မှနီးပြဖြစ်လာခဲ့ပါတယ်။သူမဟာရန်ကုန်အောင်ဆန်းကွေမှကျင်ပါတဲ့မိဘမှာပြန်ပွဲမှာ1956ခုနှစ်မှာလက္ခဏာ1958ခုနှစ်မှာလက္ခဏာ၂ချိန်တိုင်းဆုရခဲ့ပါတယ်။ မေဘာမှာရပီးတဲ့နောက်ကံလန်းမှုများရှိရာရုပ်ရှင်ရိုက်ခဲ့ပါတယ်။တချင်လေးဒီဆိုခဲ့ပါတယ်။ငိန်ချည်ရွှေနွယ်ပေါ်အတိုင်ရန်ကုန်လာတဲ့ခရင်လွတ်မြောက်ရေးတက်မတော့အမန်ငါတက်မဟာမှုပုံမှုချုတ်လင်းထင်းတဲ့ချစ်ကြိုက်က၁964ခုမေလ၁၂ရက်မှာလက်ထပ်ခဲ့ပါတယ်။၁965မှာလင်းထင်းကတော့ပြန်ခိုရန်ဂျိုဆိုင်အားတထုံအချစ်ဆိုင်တယင်းတခုကအသေးဖမ်းမိခဲ့ပါတယ်။ တင်းတင်ကွယ်လွန်ပြီးတဲ့နောက်လူငယ်များအသ िस ုံကနော်လီဇာကဘိုးမြားထံသွားပေါင်းပါမယ်။သူမဟာတပ်မဟာငါအဖွဲဝင်ဖြစ်လာခဲ့ပါတယ်။ဘိုးမြားဟာတဘောထားပြင်းထန်တဲ့အတွက်ပြန်ထွက်ကားထိုင်းဘက်သို့ကုခဲ့ပါပါတယ်။အဲဒီနောက်ထိုင်းအခြေဆိုင်အမေရိကန်ရေးတပ်အရာရှိတပ်တက္ကတော်မှာစာသင်ဖက်ဖြစ်ဖို့သူကလန်ကရိတ်ရဲ့1969မှာလက်ထပ်ကအမေရိကန်တို့သွားခဲ့ပါတယ်။ချာမင်ကော်လန်နဲ့ beautiful ဆိုတဲ့အသဲမိသုံးယောက်ရရှိခဲ့ပါဗါဒစ်အမေရိကန်တို့ရောက်ပြီးတဲ့နောက်ကိုလံဘီယာတက္ကသိုလ်မှနိုင်ငံတကာရေးရပါတာနဲ့မဟာပွဲယူခဲ့ပါဗါမာဖိုရမ်နဲ့ဗမာအတွက်အမေရိကမှာလှူရှာမှု US Campaign for Burma တို့မှပါဝင်ပြီးကရင်တိုင်းရင်းသားတို့အကျိုးအတွက်နိုင်ငံရေးလှူရှာမှုများပြုလုပ်ခဲ့ပါဗမာထိုင်းနယ်စပ်ကရင်ဒုက္ခသည်တွေကိုလည်းအကူအညီများပေးခဲ့ပါတယ်မဟာ အောင်နောက်ကင်စာယောဂာနဲ့2030ခုဖေဖော်ဝါရီလညနေမှာစန်တာမော်နီကာမှာကွလွန်သွားခဲ့ပါတယ်။မိခင်ရဲ့ဘဝဇာတ်ကြောင်းကိုခြားမင်းကမေပါမမစ်ပါမာအမည်နဲ့စာအုပ်ထုတ်ခဲ့ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။နောက်ကြိမ်လည်းပဟုစုတရားဇာရွေကိုတင်ဆက်ပေးတောင်းမှာမို့ကျွန်မရဲ့ channel လေးကို like and subscribe လေးလောက်ထားပေးကြပါအောင်ရှင်။